မင်္ဂလာပါများကျွန်တော်တို့ဒီမှာဒီကနေ့တင်ဆက်ပေးခြင်းတဲ့တင်ကတော့ဘဝရေးတာမနဲ့နောက်ဆုံးချိန်ကုန်ဆုံးသွားတဲ့ဖခင်ဖြစ်သူဦးဝင်းနိုင်အတွက်ယူကြုံမရဖြစ်နေခဲ့တဲ့တရုတ်ဆောင်ဒဇင်စုဝင်လူအကြောင်းကိုပဲဖြစ်ပါတယ်။ဧပြီလ29ရက်နေ့ကတော့နုပညာလောကတစ်ခုလုံးကလေးစားချစ်ခင်ရတဲ့ဟာတာလူရှင်တော်ဇပ်ပိုတရုတ်ဆောင်ဦးဝင်းနိုင်နုပညာကွယ်လွန်သွားခဲ့တာပဲဖြစ်ပါတယ်။ဦးဝင်းနိုင်နုပညာရဲ့နိုင်ရေးတဲ့နေ့အတွက်နုပညာလောကသားတွေအားလုံးနဲ့တကွာရုပ်ရှင်ရှိသူပြည်သက်အားလုံးကလည်းစိတ်မကောင်းကြီးစွာဖြစ်နေခဲ့ပါတယ်။ဦးဝင်းနိုင်နုပညာရဲ့သမီးဖြစ်သူဇပ်ပိုတရုတ်ဆောင်ဒဇင်စုဝင်လူဟာလည်းနုပညာစည်းစိမ်ရေးမှာကွယ်လွန်သွားတဲ့ဖခင်အတွက်စိတ်မကောင်းဖြစ်နေခဲ့တာကိုတွေ့ရပါတယ်။ဒဇင်စုဝင်လူကဖေဖေဆိုတဲ့စကားတစ်ခုနဲ့ကိုသူမရဲ့ Facebook စာမျက်နှာပေါ်မှာတင်ခဲ့ပြီးယူကြုံမရဖြစ်နေခဲ့ပါတယ်။ဇပ်ပိုတရုတ်ဆောင်ဦးဝင်းနိုင်နုပညာကတော့သာသမီနဲ့အတူမနေပဲတက်ကြီးနုပညာရှင်တွေနေတဲ့နုပညာစည်းစိမ်ရေးဘဝရေးတာမှာဧပြီလ29ရက်နေ့မနက်6:30ခန်းမှာကွယ်လွန်သွားခဲ့တာပဲဖြစ်ပါတယ်။အဲ့လိုကွယ်လွန်သွားမှသမီးဖြစ်သူရဲ့ဝမ်းနည်းမှုကိုတွေ့ရတဲ့အတွက်ပရိသတ်တရားကတော့ဝေဖန်နေခဲ့ကြပါတယ်။ပရိသတ်တရားဝေဖန်မှုကတော့ဒီလိုမျိုးဝေဖန်ခဲ့ကြတာဖြစ်ပြီးတေမအခုမှနောက်နှရပြီးငုံမနေနဲ့ဆိုတဲ့ comment တချို့ကိုလည်းတွေ့ခဲ့ရပါတယ်။ပရိသတ်ကြီးအထင်မြင်ဆက်ချက်ကိုလည်း comment မှာပြောခဲ့နိုင်ပါတယ်ခင်ဗျာ။ဘလို့ရှင်းတယ်။ဟုတ်ကဲ့ကျွန်တော်တို့ကနေလှူဒါန်းရတဲ့ကိုကစေနာတို့ကြောင့်အနုပညာစည်းစာရေးမှာဖိုးဖွားများကိုအမြဲမပြတ်လှူဒါန်းနေတဲ့လူရှင်တွေကျောင်းကချမ်းသာကြပါစေကဆုဘီဆိုရန်ဆိုအန်ဒရယ်ဆိုယောဂဆိုတို့မှာကင်ဝေးရွေးစေချမ်းသာကြကိုယ်ချမ်းသာကြတဲ့ပြေဆုံးတော်ဦးနိုင်ကြပါစေဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့အကြောင်းအရာတွေကတော့မင်္ဂလာပါခင်ဗျာကျွန်တော်တို့ဒီမှာဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာတွေကတော့ဒူဘိုင်းမှာအလုပ်ကောင်းကောင်းပြီးမယ်ကောင်းကောင်းစားရမယ်ကောင်းကောင်းနေရမယ်ဆိုပြီးဂရီဝေးတာပြီးမှဒုက္ခရောက်အောင်မျိုးမျိုးပြုလုပ်ခဲ့တဲ့လူပွဲစားအကြောင်းဖြစ်ပါတယ်ဒီကောင်မလေးကတော့ခံခဲ့ရတဲ့သူတယောက်ဖြစ်ပြီးသူမရဲ့ခံစားချက်တွေကိုဒီလိုမျိုးပြောပြခဲ့ပါတယ်ခင်ဗျာပရိသတ်ကြီးရဲ့ထိမိန်စားချက်ကိုလည်း comment မှာပြောခဲ့နိုင်ပါတယ်ကျမနာမည်မဖြစ်နိုးဘူးပါကျမမြန်မာနိုင်ငံတောင်ဝမျိုးနေရပါကျမကိုဟိုတော်စုစန္ဒာရဲ့ကောမောက်ဝါနေပြီးတော့ကျမကိုဒီမဒူဘိုင်းကိုသွားမလားဒူဘိုင်းမှာလက်ဆောင်ကောင်းကောင်းလေးရမယ်အဲ့ဒါကောင်းကောင်းလေးရမယ်ဆက်တော့ကောင်းကောင်းလေးဆိုင်းရမယ်အေးလေးအေးရမယ်ပုံမှန်အဲ့လိုပြောပါတယ်လက်စားလဲတစ်လောက်8သိန်း9သိန်း10သိန်းရမယ်လို့ပြောပါတယ်ညာပြောပါတော့ညီမပြောပါတယ်ညီမလည်းဩစင်ပြေတယ်ဆိုပြီးညီမလည်းလိုက်သွားပါတယ်လိုက်သွားတော့ကကြတော့ကိုရတို့ဒူဘိုင်းရောက်တော့အလုပ်လုပ်တယ်လုပ်လို့တော့ကကြတော့ညီမကညီမအဲ့ချိန်မှာအလုပ်လုပ်လို့အဆင်မပြေဘူးအဆင်မပြေညီမယောဂဖြစ်တယ်ယောဂဖြစ်တယ်ညီမအလုပ်ချင်တော့ဘူးညီမပြင်ချင်တယ်မြန်မာနိုင်ငံကိုပြင်ချင်တယ်ညီမအေးချင်အဲ့ဒီဝေစာမှာပြောတာပေါ့နော်မဟုတ်ပါဘူးအေးချင်ပြောစုစန္နာယူညီမပြောတာပေါ့ပြောတော့ကကြတော့သူကနေညီမကိုကဲလာဟာဘူးခေါ်ရခေါ်ပြီးတော့ညီမအခန်းပိတ်ထားတယ်အခန်းပိတ်ပြီးတော့ဖုန်းနဲ့ပြီးမတုံးပြီးမတုံးကအိမ်ပြင်ချင်တယ်လို့ပြောတော့ကကြတော့လေညီမအခန်းပိတ်ပြီးတော့ကံပေးရတယ်ပေးရပြီးတော့ကကြတော့မကြပါဘူးညီမအီရက်ကိုပူရောင်းစားလိုက်တယ်အီရက်ကိုရောင်းစားလိုက်တယ်အီရက်ကိုဒေါ်လာ5000နဲ့သူရောင်းစားလိုက်တယ်ရောင်းစားလိုက်တော့ကကြတော့ညီမအီရက်လည်းရောက်တော့ညီမအစာတော်တယ်မစားတယ်အစာစားမစားစားအစာတဲ့တရားစားတယ်တရားမစားဘူးနေ့ရက်သုံးရက်လောက်ဒီကမစားရပြောင်းညီမကိုရိုက်ချနှက်ကြတယ်သူတို့နှက်ချနှက်ကြတယ်ညီမပြင်ချင်းတယ်ညီမအမအစာအိမ်ရောပါဖြစ်ညီမဆိုင်ယောဂဖြစ်နေညီမကောင်းဖြစ်ညီမအိုကေကြပါလူကြီးမင်းနဲ့တဆိုင်ရလူကြီးမင်းနဲ့ညီမအိုကေကြပါဘာဖြစ်လို့လဲဆိုညီမကတအားနဲ့ဒုက္ခရောက်နေလို့ပါညီမအဆင်မပြေပါဘူးညီမအားနဲ့အဆင်မပြေဘူးဖြစ်နေတယ်တော့ညီမအိုကေကြပါတဆိုင်ရလူကြီးမင်းများကေကြပါဒီစတော်စုစင်တာရင်ညီမအိုလင်းပြီးဤရနိုင်ကောင်ရောင်းစားထားပါတယ်ဤရနိုင်ကောင်ညီမအိုရောင်းစားထားပါတယ်အဲ့တော့ညီမအိုကေကြပါတဆိုင်ရလူကြီးမင်းများညီမအိုကေပြီးကြပါမောင်ပြန်ခေါ်ပေးကြပါနော်အမြဲမနိုင်ကပြန်ရအောင်ညီမကိုကူညီပေးကြပါဒီလိုစုစနာရင်ညီမကိုရောင်းစားတဲ့အရေးကိုဒီညီမနိုင်ကကိုပြန်ချင်ရင်နေတိတ်မလားတိတ်မလားတော့တိတ်တရားရုံမလားလို့ကိုကပြောပါတယ်အဲ့တော့ညီမကရိုးစရာမရှိတဲ့အတွက်ညီမကလူချင်းမင်းများသက်ဆိုင်ရာလူချင်းမင်းများပြန်ခေါ်ပေးကြပါညီမကပြောစရာပတ်စံလည်းမရှိပါဘူးသူကလင်ညာပြီးတော့သူကလင်ညာပြီးတော့ညီမကိုဒီဤရနိုင်ကရောင်းစားလိုက်တာရောက်စားတော့ညီမဒီမှာဒုက္ခတွေရောက်တယ်ဒုက္ခတွေရောက်တော့ကလားတွေညီမကိုရတူချနိုင်ကြရိုက်ကြနှက်ကြပေါ့နော်ရိုက်ကြနှက်ကြပြီးညီမကိုပင်ကိုကောင်းကုတ်ပေါ့နော်သူတို့ပိုင်လာပဲဒီမှာဒုက္ခဖြစ်နေတာတချောင်းသူတို့ရံကိုကြောက်နေရတာတချောင်းအဲ့ဒါကြောင့်ညီမကိုပြန်ခေပေးကြပါပြန်ခေပေးကြပါခေပေးကြပါအာညီမမရောစရာပတ်စံလည်းမရှိညီမကိုပြန်ခေပေးကြပါညီမကိုပတ်စံရည်ချင်းမင်းများခေကြပါခေါ်ကြပါပြန်ခေပေးကြပါညီမဒီလိုစုစနာရင်ညီမကိုတောင်းဝန်ယူမှုလည်းမရှိဘူးသူကပို့ထားပြီးတော့သူကပို့ထားပြီးတော့ညီမတို့တိုင်းမှုတောင်းဝန်ခံမှုရှိတဲ့အတွက်ညီမရဟာတွေကမသိတဲ့လမ်းကိုရွေးမလားမဆန်တိတ်ကြအောင်ရွေးမလားအဲ့အတွက်ညီမက
လူစီအားလည်းပတ်စံမရှိဘူးညီမလည်းလူလူစီအားပတ်စံမရှိရတော့ညီမကိုပြန်သက်ဆိုင်ရလူချင်းလေးများညီမကိုပြန်မျိုးခေါ်ပြကြပါပြန်မျိုးခေါ်ပြကြပါညီမအေးဦးကြီးရတာဝန်ယူတာဝန်ခံမှုရှိတယ်ညီမဒီအေးကြီးမှာရောင်းစားခံထားရပါတယ်ညီမကိုခေါ်ပြကြပါရဟန်းရယ်ညီမရှိအပ္ပစံမဲတောင်းပါတယ်ညီမပိစီပ္ပစံလည်းမရှိပါဘူးအဲ့တော့ညီမမြန်ပြုတ်ဆိုညီမနိုင်ငံရောက်ညီမပူနေလေးကြပါခွဲကြပါခွဲကြပါခုပူနေလေးကြပါဒီလိုစုစံနိုင်ရင်ညီမကိုဖေညာဝါပြီးတော့ညီမကိုဒီမှာဒူဘိုင်းမှာကောင်းကောင်းနေရမယ်ကောင်းကောင်းစားမယ်လို့လက်စားအများကြီးလဲရမယ်လို့လေညာဝါပြီးတော့ညီမကိုဒီပို့ပြီးတော့ဒူဘိုင်းမှာလူလုံးလုံးပြီးတော့အစမပြေတော့ညီမပြန်ခိုင်းလို့ညီမပြည်ထနိုင်ငံကိုရောင်းစားလိုက်ပါတယ်ဒေါ်လာ9000ပဲအဲ့ဒီဒေါ်စုစန္နာရေးပါကျတော့ဒေါ်စုစန္နာရေးဖွက်ပြေးနေပါတယ်နော်သူတောင်းယူတောင်းခံလို့ရှိတယ်သူဖွက်ပြေးနေပါတယ်ညီမအောင်တယ်ညီမဖုန်းလန့်ဆက်တယ်ညီမအေးချင်ပြန်ချင်လို့ညီမလှန့်ဆက်တယ်တခါကျတော့သူကညီမပုံကိုင်းလည်းမကိုင်းဘူးညီမကိုလည်းတော့ဥပိ္ပခါပြုတ်သွားပါတောင်းယူတောင်းခံမှုရှိပါညီမโอเคじゃပါလို့သက်ဆိုင်ရလူကြီးညီမအောင်ခေါ်ပေးကြပါဒီမှာလည်းညီမယောဂဖြစ်နေပါတယ်အစာရင်ယောဂဖြစ်နေတယ်ဘာဖြစ်လို့အစာအစာတလေမစားတလေသူတို့ကရိုက်ကြနှံ့ကြညနေတိုင်းနေခေါ်ပေါ်ပြီးတော့ရိုက်နေညီမအခန်းပိတ်တယ်တော့ခတ်တယ်ရိုက်တယ်နှက်တယ်အဲ့တော့ညီမအောင်ခေါ်ပေးကြပါညီမသက်ဆိုင်ရလူကြီးမင်းလေးပြန်ခေါ်ပေးကြပါဆက်လက်ပြီးတော့တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့မျိုးသမီးတွေရဲ့ဘဝတစ်ဆက်မှာကျန်းမာနေစေဖို့အတွက်မှန်ကန်တဲ့ကျန်းမာရေးအချက်အလက်တွေသိထားဖို့လိုပါတယ်။ဒါမှမျိုးသမီးတွေမှာအဖြစ်များတဲ့ယောဂါတွေဥပမာပိုးဝင်တာ၊ဟော်မုန်းမမြတ်တာ၊အကျိတ်ဖြစ်တာအစရှိတဲ့ဖြင့်ယောဂါတွေကိုကာကွယ်နိုင်မှာပါ။ဒီဗီဒီယိုမှာအပြုပေါ်ဝင်ချိန်ကစပြီးပေးဆုံးတဲ့အထိလိုအပ်တဲ့ကျန်းမာရေးအချက်အလက်တွေကိုလေ့လာနိုင်မှာဖြစ်ပါတယ်။ပထမအဦးဆုံးတဲ့အိမ်ကောင်းမှာခံစားရနိုင်တဲ့ကျန်းမာရေးပြဿနာတွေကိုပြောပြပေးသွားမှာဖြစ်ပါတယ်။တဲ့အိမ်ကောင်းမှာဖြစ်တဲ့ပြဿနာတွေကိုမပြောခင်တဲ့အိမ်ကောင်းကဘယ်အချက်လက်တွေကိုလှုပ်ဆောင်ပေးတယ်လဲဆိုတာကိုအရင်ဆုံးပြောပြပေးချင်ပါတယ်။တဲ့အိမ်ကောင်းဆိုတာကြက်သားတွေနဲ့ဖွဲ့စည်းထားတဲ့ပြင်ပုံစံအစိတ်အပိုင်းတစ်ခုပါ။တဲ့အိမ်နဲ့မိမကူကိုဆက်သွယ်ပေးထားတာဖြစ်ပါတယ်။တဲ့အိမ်ရဲ့လေတံတို့လည်းခေါ်ချပါတယ်။တိမ်ကောင်းကတိမ်နဲ့မိမကူချာဆက်သွယ်ပေးထားတဲ့အစိတ်ပိုင်းဖြစ်တဲ့အတွက်ကလေးမွေးဖွားချိန်မှာလည်းတိမ်တဲ့ကကလေးကိုဝေးတန်းချောင်းကနေတဆက်မွေးဖွားလာစေဖို့ဆက်သွယ်လှုပ်ဆောင်ပေးပါတယ်။ရာသီဆက်ဝန်းအတွင်းမှာဆိုရင်သတိအောင်စေဖို့အတွက်တိမ်ကောင်းချွဲမြေးတွေကိုထုတ်ပေးပြီးတုတ်ကောင်တွေမိမကူရဲကနေတဆက်တိမ်စီကိုရောက်ရှိအောင်ပို့ဆောင်ပေးတာဖြစ်ပါတယ်။မွေးဖွားချိန်မှာကလေးကိုဝေးတန်းချောင်းကနေတဆက်အပြင်ကိုရောက်ရှိဖို့ပို့ဆောင်ပေးတဲ့လမ်းကြောင်းလည်းဖြစ်ပါတယ်။တိမ်နယ်ကိုဘက်တီးရီးယားတွေနဲ့အပြင်ကဘယ်အရာတွေမှဝင်ရောက်တာမျိုးမရှိအောင်ကာကွယ်ပေးပါတယ်။တိမ်ကောင်းမှဖြစ်နိုင်တဲ့ကျန်းမာရေးပြဿနာတွေကတစ်ခုမကအများကြီးရှိပါတယ်။တိမ်ကောင်းဆဲတွေပြည့်ဝင်ခြင်းတိမ်ကောင်းဆဲတွေပြည့်ဝင်ခြင်းဆိုတာတိမ်ကောင်းညနေပြင်ကဆဲတွေပုံမှန်မဟုတ်ဘဲကြီးထွားတာကိုဆိုလိုတာပါ။ကင်ဆာအစောပိုင်းလက္ခဏာအဆင့်တွေနဲ့သတ်မှတ်ကြပါတယ်။အများအပြင်ကတော့HPV လို့ခေါ်တဲ့လိင်ကနေတဆင့်ကူးစက်တဲ့ဗိုင်းရပ်စ်ကြောင့်ဖြစ်ရတာပါမျိုးသမီးတိုင်းအသက်အရွယ်မရွေးခံစားရနိုင်ပေမဲ့အသက်25နှစ်နဲ့အသက်35နှစ်ကြားမျိုးသမီးတွေမှာပိုပြီးအဖြစ်များပါတယ်ကိုယ်ကံအားချဆဲစေနိုင်တဲ့ယောဂါခံစားနေရတာကိုယ်ကံအားကိုချပေးတဲ့ဆေးတွေတောက်နေရတာလိင်ဆက်ဆံပေါ်များတာအသက်16နှစ်မတိုင်ခင်ကလေးမွေးဘူးတာအသက်16နှစ်မတိုင်ခင်လိင်ဆက်ဆံမှုစတင်ဘူးတာဆေးလိပ်တောက်တာစားတဲ့အရာတွေကတိမ်ကောင်းဆဲတွေပြည့်ဝတာကိုဖြစ်စေပါတယ်။လက္ခဏာတွေအနည်းနဲ့ကတော့သွေးစင်းများတာ၊ပုံမှန်ထက်သွေးစင်းရဲ့ရှည်တာ၊သွေးဆုံးပြီးမှသွေးပြန့်စင်တာ၊မိမကူကနေပုံမှန်မဟုတ်တဲ့အခြေအချက်တွေအစင်းများတာ။အမျိုးသားနဲ့အတူနေချိန်မှာနာကျင်တာတွေကိုခံစားရနိုင်ပါတယ်။နှစ်အချက်ကတော့တိမ်ကောင်းအတဘိုးဖြစ်ပါတယ်။တိမ်ကောင်းအတဘိုးဆိုတာကတိမ်ကောင်းမျက်နှာပြင်ဒါမှမဟုတ်တိမ်ကောင်းပြင်မှာပုံမှန်မဟုတ်တဲ့တင်းငယ်တဲ့အဖုလေးတွေဖြစ်တာပါ။တိမ်ကောင်းကအသက်ဘိုးဖြစ်တဲ့စားလို့တော့တစ်ထစ်ချယူဆလို့မရပါဘူး။ချို့တော့အချင်းဒီတွေမှာတော့တိမ်ကောင်းအဖုချိတ်တွေအသက်ဘိုးတွေကကင်ဆာအစောပိုင်းအဆင့်ကိုပြောင်းသွားတတ်ပါတယ်။တိမ်ကောင်းမှဖြစ်တတ်တဲ့အသက်ဘိုးတွေကအများအားဖြင့်ရှည်မြောမြောပုံစံအသက်ဘိုးလေးတွေပါ။တိမ်ကောင်းအသက်ဘိုးကိုနှစ်မျိုးခွဲခြားနိုင်ပါတယ်။အဲ့ဒါကတော့တိမ်ကောင်းအပြင်ဘက်မှာဖြစ်တဲ့အသက်ဘိုးနဲ့တိမ်ကောင်းအတွင်းမှာဖြစ်တဲ့အသက်ဘိုးဆိုပြီးနှစ်မျိုးရှိပါတယ်။တိမ်ကောင်းအတွင်းပိုင်းမှာတော့အဲ့ဒါပိုပြီးအဖြစ်များပါတယ်မျိုးဆက်ပွားနိုင်တဲ့အွယ်မျိုးသမီး2ဦးကနေ5ဦးခန့်ဟာ
တင်ကောင်းအတဘူဖြစ်နိုင်ပြီးပြီးဆုံးပြီးတဲ့မျိုးသမီးအယောက်တရာမှာတော့တယောက်နှုံးတာဖြစ်နိုင်ခြေရှိတဲ့ယတနာတစ်ခုပါလက္ခဏာအနေနဲ့ကတော့သွေးစင်းများတာအတူနေပြီးချိန်မှာသွေးစင်းတာပုံမှန်မဟုတ်တဲ့သွေးစင်းတာမျိုးတွေရှိတာပါပြီးဆုံးပြီးချိန်မှာသွေးစင်းတာမျိုးနဲ့အနတ်သက်ဆိုတဲ့အဖြူရောင်ဒါမှမဟုတ်အဝါရောင်အကြည့်အချွဲတွေစင်းတာမျိုးခံစားရနိုင်ပါတယ်နံပါတ်3ပြဿနာကတော့တိမ်ကောင်းရောင်ရမ်းခြင်းဖြစ်ပါတယ်တိမ်ကောင်းရောင်ရမ်းခြင်းဆိုတာကတိမ်ကောင်းရောင်ရမ်းပြီးအဖြူစင်းတာသွေးစင်းတာအမျိုးသားနဲ့အတူနေချိန်မှာနာကျင်တာတွေကိုခံစားရတဲ့အခြေအနေတစ်ရပ်ကိုဆိုလိုတာပါလူတိုင်းမှာတော့ဒီလက္ခဏာတွေတွေ့ရမယ်လို့တစ်ထစ်ချက်မဆိုနိုင်ပါဘူးအချို့အမျိုးသမီးတွေကြတော့တိမ်ကောင်းရောင်တာကိုပိုးဝင်ကူးစက်မှုကြောင့်ပြင်းပြင်းထန်ထန်ခံစားရတာမျိုးရှိနိုင်တယ်လို့နာတာရှည်တိမ်ကောင်းရောင်တာကိုခံစားနေရတာမျိုးလည်းရှိနိုင်ပါတယ်။လိင်ဆက်ဆံပေါ်များတဲ့သူတွေအကာအကွယ်မဲ့လိင်ဆက်ဆံမှုပြုတဲ့သူတွေမှာအဖြစ်များပါတယ်။လိင်ကနေတဆင့်ကူးစက်တတ်တဲ့ယောဂါတွေခံစားရဘူးတဲ့သူတွေကလည်းတိမ်ကောင်းရောင်တာကိုခံစားရနိုင်ခြင်းတော်တော်များပါတယ်။မိမကူအတွင်းပိုင်းကိုစေးကြောတာအမျိုးသမီးတို့ကွန်ဒုံးတွေကိုအသုံးပြုတာတွေကြောင့်လည်းတိမ်ကောင်းရောင်ရမ်းတာကိုခံစားရနိုင်ပါတယ်။တိမ်ကောင်းရောင်ရမ်းတာကအဖြစ်များပြီးအွယ်ရောက်ပြီးသူအမျိုးသမီးထက်ဝက်နီးပါးခံစားရတဲ့တိမ်ကောင်းကျန်းမာရေးပြဿနာတစ်ခုဖြစ်ပါတယ်။လက္ခဏာတွေအနည်းငယ်ကတော့အဝါရောင်အဖြူရောင်မိခိုးရောင်အဆရှိတဲ့အနံ့အသက်ဆိုးတဲ့အကြည့်အကျွဲတွေစင်တာရာသီလာရက်မဟုတ်ဘဲသွေးနည်းနည်းစင်တာမျိုးသားနဲ့အတူနေချိန်မှာနာကျင်တာမိမကူရာရံတာလိုမျိုးတွေခံစားရနိုင်ပါလေ။နံပါတ်လေးအချက်ကတော့တိမ်ကောင်းမလုံတာဖြစ်ပါတယ်။တိမ်ကောင်းမလုံတာကိုဖြစ်စေတဲ့အကြောင်းကတော့တိမ်ကောင်းတ िश ူတွေအားနည်းလာလို့ပါ။ဒါမရှိခင်ကလေးမီးပွားတာနဲ့ကိုယ်ဝန်ပြက်ကြတာမျိုးတွေဖြစ်စေနိုင်ပါလေ။ပုံမှန်အဖြစ်ကတော့တိမ်နဲ့မွေးလမ်းကြောင်းကိုဆက်ထားတဲ့တိမ်ကောင်းရဲ့အပြားပိုင်းနားမှာရှိတဲ့တိမ်ကောင်းအဝကပိတ်နေလေးရှိပြီးကြွက်သားကလည်းမာကျော်ပါလေ။မွေးရမယ့်ရက်နီးလာပြီဆိုရင်တိမ်ကောင်းကတဖြည်းဖြည်းပျော့ပြီးပန်းလာပါလေ။တိမ်ကောင်းမလုံခြင်းဟာညာသောအဖြစ်လက္ခဏာမပြတ်တတ်ကြပါဘူး။တာမန်မျိုးသမီးတွေဆိုရင်သတိတောင်ထားမိကြပါဘူး။မျိုးသမီးတူကကိုယ်ဝန်ဆောင်ထားမယ်။မကြာခဏကိုယ်ဝန်ပြက်မှာပဲစမ်းတက်လို့ရှိကြတာပါ။တချို့မျိုးသမီးတွေကတော့ကိုယ်ဝန်ဒုတိယသုံးနာဘက်မှာတွေးနေနေစင်တာခါကြိုက်တာပုံမှန်မဟုတ်တဲ့အဖြူစင်တာစီးဆက်ကြိုက်တာတွေကိုခံစားရရပါလေ။နံပါတ်5အချက်ကတော့တိမ်ကောင်းကင်ဆာဖြစ်ပါတယ်။တိမ်ကောင်းကင်ဆာဆိုတာကတိမ်ကောင်းမှာပုံမှန်မဟုတ်တဲ့ဆယ်ရီချီထွားလာတာကိုပြောတာပါတိမ်ကောင်းကင်ဆာကဆက်ဆက်ဖြစ်ဖြစ်ချင်းမှာသိရှိနိုင်မှုအတွက်အင်မတန်ခက်ခဲပါတယ် HPV ကာကွယ်ဆေးထိုးနှံတာကတိမ်ကောင်းကင်ဆာကိုကာကွယ်ပေးနိုင်တဲ့နည်းလမ်းတစ်ခုပါလက္ခဏာတွေအနေနဲ့ကရာသီဆက်ဝန်းနှစ်ခုကြားမှာသွေးစင်းတာပုံမှန်ထက်သွေးစင်းများတာသွေးစင်းရဲ့ရှည်တာမျိုးသားနဲ့အတူနေချိန်မှာနာကျင်တာအတူနေပြီးချိန်မှာသွေးထွက်တာတိမ်မဆုံနေရနာကျင်တာအနံ့ပြင်းတဲ့အဖြူစင်တာပြီးဆုံးပြီးမှသွေးပြန်စင်တာမျိုးတွေခံစားရတတ်တာပါတိမ်ကောင်းကင်ဆာဖြစ်နိုင်ခြင်းစစ်ဆေးတဲ့ကိရိယာကတိမ်ကောင်းကင်ဆာရှိမရှိကိုရှာဖွေပေးနိုင်ပါတယ်ဖြစ်နိုင်ခြင်းတွေကိုလည်းစစ်ဆေးပေးပါတယ်ရက်လက်တွေကိုလည်းနှုံကြုံစွာတင်ထားပေးပါတယ်အချိန်ခဏပဲပေးရတာပါဒါကြောင့်တင့်မှာတိမ်ကောင်းကင်ဆာဖြစ်နိုင်ခြင်းရှိသလားဆိုတာကိုစစ်ဆေးတင်ပါတယ်အခုပြောပြခဲ့တာတွေကတော့မျိုးသမီးလေးတွေတိုင်းသတိထားတဲ့တိမ်ကောင်းမှာဖြစ်နိုင်တဲ့ကျန်းမာရေးပြဿနာတွေပါကြိုတင်သိရှိကာကွယ်နိုင်ကြဖို့ညွှန်ပြပေးလိုက်ပါတယ်